ားလုံးမင်္ဂလာပါရှင်။ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့ပန်ထရာဘယေမာနဲ့ယနေ့ချိန်ထိမပြည့်သေးသောသူမ၏ကျင်းစာအကြောင်းလေးပဲဖြစ်ပါရရှင်။ဒီအကြောင်းကိုသိရှိသူအင်မတန်နေပါလိမ့်မယ်။ဒါပေမဲ့ဘေဒနုမြို့ဟောင်းကြီးကတော့တဘာဝလူပြည့်ရတွေယနေ့ထိတိုင်ကြန့်ရှိနေသေးတဲ့ကျင်းစာတွေပြရလောကသားတွေအပြည့်နဲ့တဘာဝလူပြည့်ရတွေကိုလ ీల နေတဲ့ကျွန်ုပ်တို့ကိုစိတ်ခေါ်နေပါတော့တယ်။ရန်ကုန်ကနေဘေဒနုမြို့ဟောင်းကိုမိုင်ပေါင်း320ကျော်ဝေးပါတယ်။BC 400စုမှာတည်ထောင်တဲ့မြို့ဖြစ်ပါတယ်။တောင်တွင်းကြီးကနေ12မိုင်အကွာမှာတည်ရှိပါတယ်။မိုးနဲ့ရေရှားအရဲဖြစ်တာကြောင့်ရံပယ်ချောင်းကရေကိုအဓိကအားထားကြရပါတယ်။ဒါအပြင်အပြင်တောက်တော်ကန်အတွင်းတောက်တော်ကန်စားတဲ့ရေကန်တချို့ရှိပေမဲ့အခုခါမှာတော့ရေကန်6တလောက်ရှိနေပါတယ်။ရေတနုံမြို့ဟောင်းတွေကပေးပင်းတွေကအတိမတိမကြီးထွားပဲနှစ်ထောင်ကြီးတက်တန်းရှိနေကြပါတယ်။အမြင့်ကလူတစ်ရက်လောက်ပဲရှိပါတယ်။ဒါကတော့ပန်ထရာဘယေမာရဲ့ဆူတောင်းတစ်ခုပါငါလာမကြီးငါလာမတီးဆိုတဲ့ဆူတောင်းတိုင်းဘေဒနုမြို့ဟောင်းတွေကပေပင်တွေရဘယေမာလူပြန်မဖြစ်မချင်းမကြီးထွားအတိမတိရလို့အဆိုရှိပါတယ်ဘေဒနုမြို့ဟောင်းတွေမှာအင်ဂျင်ဥယျင်လို့ခေါ်တဲ့ဥယျင်တစ်ခုရှိပါတယ်ဒါပေမဲ့ပန်ထရာဘယေမာလက်ထက်တော်မှာဒီကနေ့အထိအင်ဂျင်ပေတပေးမှမရှိခဲ့ဘူးပါဘူးဒါပေမဲ့နေ့စဉ်နေ့တိုင်းအင်ဂျင်မတ်အကျွေတွေကိုဒီကနေ့ထက်တိုင်းအင်ဂျင်ဥယျင်မြင်းနေရာတဝိုက်မှာတွေ့နေရဆဲဖြစ်ပါတယ်။ဒီအင်ဂျင်ဥယျင်ကိုပန်ထရာဘယေမာကဘေဒနုနှမင်းကြီးကိုရည်စူးပြီးလှူဒန်းခဲ့တာပါ။ဥယျင်ထဲမှာအင်ဂျင်ပင်မရှိတော့လေဘေဒနုနှမင်းကြီးရဲ့အမိန့်နဲ့အင်ဂျင်ပွင့်နေကဥယျင်ထဲကိုအလိုလျောက်ရောင်းနေတယ်လို့အင်ဂျင်ဥယျင်လို့ခေါ်တာပါ။အခုထိလည်းဘယ်ကမှမသိတဲ့အင်ဂျင်ပွင့်နေရောင်းနေဆဲပါ။အထူးသဖြင့်ပန်ထရာဘယေမာတည်ခဲ့တဲ့ရွှေရောင်တော်စီရီမအင်ဂျင်ပန်းတွေကိုဖျားပန်းလှူထားတာအပြင်ဖျားရှင်ပြင်တော့ပြန်ကျဲစွာရှိနေတတ်ကြပါတယ်။ဒါပေမဲ့အင်ဂျင်ပန်းတွေဘဲကားလာတယ်လေဆိုတာကတော့ဘီယမပန်ထရာရဲ့ဝိညာဉ်သာတည်ပါလိမ့်မယ်။ဒါအပြင်ဘေဒနုံမြို့ဟောင်းထဲမှာအသားစားခွင့်မရှိပါဘူး။စီကန်းတွေအရန်တင်းကျပ်ထားပါတယ်။ဝင်းနီးနဲ့မညီတဲ့ရဟန်းတွေနေခွင့်မရှိပါဘူး။နေခွင့်မရှိလို့လေပန်ထရာဘီယမရဲ့ဝိညာဉ်ကိုပဋ္ဌာန်းဆက်ကြောင့်ဩဇာညောင်းနဲ့တောင်ကူနန်းတွင်းကျောင်းဆရာတော်ရဲ့အကြောင်းတစ်ခုသာဘေဒနုံမြို့ဟောင်းမှာရှိပါတယ်။ဒါကလေယဟန်အယောင်ဆောင်ထားသူတွေရဲ့ပြည့်ရဲ့ကြောင့်ဘေဒနုံမြို့ကြီးပြက်စီးပြီးတေယခိတ္တရာပြည့်ရှင်ဒွဋ္ဌပောင်လက်အောင်ရောင်းရတာကိုအညှို့ထားပြီးတော့တိတ်ခါနဲ့ဝါစင်နုသေးရဲ့ယဟန်တော်တွေကိုပန်ထရာဘယင်မဝိညာဉ်ကလက်မခံတာပါရှင်ရောင်သူတွေတနာကဘေဒနုံမြို့ဟောင်းကြီးကိုတော်တော်များများတူးဖို့ထိမ့်သိမ့်ထားပြီးဖြစ်ပါတယ်တူးဖို့ရမှလည်းမကျွလို့သေးတဲ့ပန်ထရာဘယင်မရဲ့ဝိညာဉ်ကိုမြင်ခဲ့ကြရပါတယ်အမားရွေးမလောက်ရဲကြပါဘူးတွေ့ရှိမှုတဲ့သူတွေရဲ့အဆိုအရပန်ထရာဘယေမာကအသားရည်ပြူဆက်ဆက်ရှိပြီးအရက်ကခုနှစ်ပေနီးပါးရှိရဲ့လို့ဆိုပါတယ်။ဒီအချက်ကတော့ဘေဒနုံမြို့ဟောင်းတွေကအရက်ခုနှစ်ပေရှိရဲ့အမျိုးသမီးတဦးရဲ့အယိုးစုနေရာကိုတူးဖော်မိရာကနေပန်ထရာဘယေမာရဲ့အယိုးစုလို့ယူဆရကဖြစ်ပေါ်လာတဲ့အကြောင်းအရာလည်းဖြစ်နိုင်ပါတယ်။အဲ့ဒီအယိုးကိုနယူးဂျာစီကတွက်ချက်ပြီးရမှနှစ်နှစ်ထောင်တက်တန်းရှိနေပါပြီ။ဒါပေမဲ့ဘေဒနုံမြို့ဟောင်းတွေမှာညအချိန်တယောက်တည်းသွားဝင်မှုမရှိပါဘူး။ပန်ထရာဘယေမာရဲ့ဝိညာဉ်တက်က6ချောင်းအောင်လွှမ်းမိုးထားစေပါ။အနီးနားရွာတွေကရွာကနေလည်းမသွားရဲပါဘူး။ပန်ထရာဘယေမာကိုနန်းနန်းဆောင်ကူးကွယ်တဲ့တလေယနေ့ထိရှိပါတယ်။နတ်ဆက်ရမှာလည်းတသက်လို့တိဥ့တိဖူတွေကိုသာဆက်သားရပါတယ်။အသားငါမဆက်ရပါ။ဘာပဲဖြစ်ဖြစ်စိတ်ဝင်စားစရာဘေဒနုမျိုးဟောင်းကြီးကသွားရောက်လေပတ်သူနေပါစွာနဲ့နှစ်ထောင်ကြီး6သွင်းနေပါတယ်။ဒါပေမဲ့ဘေဒနုမျိုးကိုသွားရောက်ပြီးပန်ထရာဘယေမာမပြင်းရအောင်မကြာခဏဆိုသလိုအနည်းဆုံးတစ်နှစ်ကိုတစ်ခေါက်နှစ်ခေါက်သွားရောက်ဂါရဝါပြုနေကြတဲ့လူတချို့တော့ရှိနေပါတယ်။အဲဒီလူတွေကတော့ပန်ထရာဘယင်မကိုတစ္ဆာရှိပါမယ်လို့တစ္ဆာဆိုပြီးတော့ဘေဒနုံမျိုးရဲ့နောက်ဆုံးချိန်ထိတရေခိတ္တရာတက်တွေကိုခုခံရင်းနဲ့အသေးခံတိုက်ပွဲဝင်သွားတဲ့ပန်ထရာဘယင်မရဲ့စစ်သူကြီးလေးဦးနဲ့သူ့ရဲ့အနွေတော်တွေကလူဘဝကိုပြန်လည်ရရှိသူတွေဖြစ်ပါကြောင်းတရေခိတ္တရာပြည်မှာဒွဋ္ဌပောင်မင်းကြီးအုပ်စိုးနေစဉ်ကာလတွင်တီးပြိုင်နှံပြအဖြစ်ဘေဒနုံပြည်မှာပန်ထရာဘယေမာကအုပ်ချုပ်နေခဲ့ပါတယ်။ရာဇဝင်ကျမ်းများအရပြည်လို့သုံးနှုတ်ရပေမဲ့အမှန်မှာမြို့ပြနိုင်ငံ City State အစင်းများသာဖြစ်ပါတယ်။ပန်ထရာဘယေမာကလူသားမှန်မဟုတ်ပါဘူး။ခမီးတော်ကတကောင်းမင်းကြီးရဲ့သားတော်အရင်မဟာတမဝါဖြစ်ပြီးမေတော်ကစန္နမုခိဘလူမာဖြစ်ပါတယ်။တကောင်းမင်းကြီးကမျက်မျက်မြေတမဝါညီနောင်ကိုအေယာဝတီမြစ်အတိုင်းမျှော်လိုက်ရာလန်ကီးမှာစန္နမုခိဘလူမာကထမေးခိုးစားတဲ့အခါတမဝါညီနောင်ကရိမ့်မိပြီးတတ်မယ်လို့ဘလူမာလက်ကိုဆွဲရမှာဘလူမာကမ
မဟာတမဝါကိုတမဆိုင်နဲ့တာယာမီရဲ့အတွက်ပရိသတ်ဒီခါရီလို့ဆိုပါတယ်ဆန္နာမှုခိဘလူမကတမီလေးကိုမွေးပြီးရဲ့အခါပြူရွာတရွာအနီးမှာရှိရဲ့ဆရာရည်တဲ့ထံပညာသင်စေခဲ့ပါတယ်မိဘကြွားလေးရဲ့တမ်းမြတ်မှုကိုအနီးပါရှိရွာများကပါသိရှိလာပြီးနောက်အရွယ်ရောက်တဲ့အခါသူမကိုတာခေါင်းဆောင်အဖြစ်တင်ကြီးတညွတ်တဲ့တင်မြောက်ခဲ့ကြပါတယ်ပန်ချွာကကျိုးရွာအပေါင်းတို့ကိုစုစည်းပြီးတော့ဖိတန်တို့
ပေဒနုနမင်းရဲ့နှမတော်ဆက်ခဲ့လို့ပေဒနုနမင်းရဲ့ချင်းမြမှုဖြင့်မြို့တီခဲ့ရမှာပေဒနုမျိုးလို့ခေါ်တွင်ခဲ့ပါတယ်။မြို့အတွင်းမှာပေဒနုနမင်းကိုနန်းနန်းနဲ့အကြီးအကျယ်ပူဇော်ကြပါတယ်။နန်းနန်းအနီးရှိအင်ဂျင်မင်းတို့ကရနေ့ချိန်ထိစန္ဒလာရာသီမရွေးဖူးပွင့်ကြတယ်လို့ဆိုပါတယ်။ပြည်မကမြို့အနီးရှိရံပဲချောင်းရိပ်ကိုစနေတကျအတုံးချပြီးတော့နိုင်ငံတော်ကာကွယ်ရေးအတွက်စီမံခဲ့
ye de gamya go, pincha ziga, yuba lego, ye lamu seed up si bare. The gari go, the sette, pincha zi mahobe, the chabi ma de chet a che ubiyo, pincha zipsilo, tang mape ye see ago, pipo si bare. Every lo, be the numa, egeri ipye, the tea de na yadinese, the ye kitterabi ma, tritaba media, bantra ba ye mana de gua, yugo ba, de ba lulu, e a alo a yene, chee da da kai lake bare. Tabi me, you the gago, a low bait hare, be the numa. See, did then, jay, the chata, jala yabi, cana jama, nesu, or than gedo at the biga, the home to win are, she lonzi ama, the ye kittera, sitiro, payo piepsico jamare. Jim yo dumyo, gante do damp sinese, be the nobema, lady yoriga, bola the miado, meme miarugo, miane psilo, the ye kittera, ye madri, a tea a sham yaki yabare. Do the bow me gile, and go jaga, no bien so ya valore. Tabi me, twitter bow me gia. Yame tang yi de gariga. See that boy yeti ni down the yaka. Tozi go piacibo a drap. The shoulder ugo, see lo kevare. To the sugar, shade a pie, pay the nogo, we have yaw. Bantra egeri ye, say ya de ten si gaga. Shoji mu ya yubo, juzaware. Dolly la can jarre a car. The show ye de ya. To the very go, pay the no murima. Shuing we, jeno miago, co you see beyo. Tinya ni ama, what has he ye? Is he bia dua? The show ye de go me a kama. She on the yago at the hobby, Jessie Piazi Bare. To a car, the show ya dego, Shoji Sika Dure, do one lake bare. See ya deo, Bantra be maba, to the show go Shoji Labi a car. The ganga, pay the no cargo ye a dratare, see rojigo, Yakuta Bumu a joe to wow, Logi a see yin in it, they tea demi luja, Tausu lake bare. Bantra egerile, Shoji beo, see rojigo, the show ya deta, say ta letta, and ne lai bare. Now name an amaro, Nando Ushi Sirojigo, a bounty in a bounty, don't look way, do it a yabi. The show yet de male, cheer up, chop, trappy, doke bare. Era dao, bantrabi yamaga, yet de ye a do yawnigo, moti bio, do ma by ne, maham yai do dima, young la damia, yet de ye who damia ye, dina the marigo, a sent at that jane look, name jibare. Bantra egeri, a de de sasetto, doda twenty simabe, you you the curry, bait than go jabio. You be mamma, send them me than you go back, Jala Yavare. Do the bow mingy, lie out like a baby. See, do you at them a tram? At them a tram at car, she met ya. Ye met ya at car, in auntie mare. Shandu yep, the internet, I say go, be the no daru, a loo a lake can say yavare. Makan I net so ma, be the no na ugo, do the bow mingy yet, send all yashi lavare. Be the no daru yet, do is a day, allow me, be and jenny how tibio, bantra egeri, and take tammy bare. The ye kitterabia, DJ, cana lavare amaro. The no ne do, Sam Yansi Lure Sidena, the no ye mitarija, be man jiswa, siti keabare. Do the bow me ye sakarugo, bantra igeri, me dumya matopian kebau. Mimi got se shong to mohola. Se shong to bibi, do build the man nuya be yome. Every lune, the ye kitterabigo, do the bow me ye mibia apse, bantra yashi kebare. Do the bow me ya, bantra igerigo. Lonzoam yanura murelu sure. Tabi me, taro de baja de da, bantra be maya amonga, mabi nai kebau. Era da, drudabau meji go lo jamu, a drenu yane, de de se season kebare. Tabi me a drenu riga, meji ga, hoji no lo, daikai lo jan yamare dao, hone zebu season mima, lo jan zi lo jao, shao jamare. To a ga, bantra egeria, mimi ye, tame au naza,
တချို့ကတောက်တံမှာအဝေးလို့ဆိုကြပါတယ်အဲ့ဒါကိုပြတ်ပြီးတော့မျက်နှာတုပ်ဘဝအဖြစ်ဆက်တာပြီးအဲ့ဒီနောက်မှာအစိတ်ခက်ထားတဲ့ဖြောရည်ကိုဆက်ကပ်ဖို့အတွက်စီမံခဲ့ပါတယ်တွေ့ကြပါမင်းကြီးကပန်ထရာအီဂရီဆက်တာတဲ့မျက်နှာတုပ်ဘဝကိုအသုံးပြုလိုက်တာနဲ့တပြိုင်နက်နှစ်ဖူးမှာမဲ့ရှင်တော့ပြောက်ွယ်ခြင်းလမ်းများတားများအယောင်မထွက်တော့ခြင်းတို့ကိုကြုံတွေ့ခဲ့ရပါတယ်မင်းကြီး
ตู้ยาเลชั่นแม่ตียาเนี่ยตู้มาสะเด็ดเผาเยกูเลยไม่ต้องจอบเออเยี่ยมมีเสียงพี่อาบุเจ้าสู่เกเรแบนทรัวอีเกอริกาเลเทม้าเผาเยกูเลยไม่ต้องจอบเออเยี่ยมมีเสียงพี่อาบุเจ้าสู่เกเรแบนทรัวอีเกอริกาเลเทม้าเผาเยกูเลยไม่ต้องจอบเออเยี่ยมมีเสียงพี่อาบุเจ้าสู่เกเรจะโน้ตดีมีอีไปเดินโน้ตพี่กูจะยาทับเส้นสีแม่โอช่องเนี่ยตู้พี่บาดีอีเดรคิดจระจุดจับมียาไหนจะสีเนี่ยจุดจอดติงไปเขบาดีจะคู่บ่าวเรตู้อาเตย์จูบ
ပန်ထရာဘီယာကိုစက်တာကြရမှာမိဘယာအစိမ့်မိပြီးတော့နှစ်ရွာဆန်နေထုံနောက်မှာတော့လက်ထဲမှာဖြိုးရီခွက်ကိုမော့ကကန်တော်ကုံမာရိုရဲမူခွဲမှာတော့တကြပါမင်းကြီးဟာဖုံးကန်နေပါသွားတော့လဲပန်ထရာဘီယာကိုချင်းမြန်နူလို့အပြစ်မယူတာကိုမင်းကြီးရဲ့မောင်မမိဘယာတွေကမကျေမနပ်ဖြစ်ပြီးတော့အစိမ့်ခတ်ထားတဲ့ဝမ်းမြေစာဦးကို ပန်ထရာမီဘီယာကိုစက်တာကြရမှာမီဘီယာအစိမ့်မိပြီးတော့နှစ်ရွာဆန်နေတေးအန်ဆဲဆဲအချိန်မှာကျိန်းစာစကားဆိုခဲ့တယ်လို့ဆိုကြပါတယ်ဒွတ်တပောင်မင်းကြီးလည်းဖုံးကန်နေပါရတဲ့အပြင်ချစ်စွာသောမီဘီယာရဲ့အမုန်းကျိန်းစာကိုပါကြားရသေးတွင်များစွာကြည်ကွဲတော်မူပါတယ်ပန်ထရာအီဂရီကဒွတ်တပောင်မင်းကြီးကိုလက်စားချေဖို့အခွင့်ရသေးဟန်မတူပါဘူးဘာလို့လဲဆိုတော့တရီခေတ္တရာမျိုးအနီးမှာပေပင်ငယ်တို့ကယနေ့
Zaga, and we've been Pipare. Okay, Bashi, Digni Tinsan Pigate at Zang Yakaro, Bantra Biyamane, Jenny Tainty, Mepie Dido, Tuma E. Jainzasuri at Zang Mepipare. Tomorrow at Tanema, a Kulumu, Sangwin Zabuya at Zang Yarigo, Nizzi Emye, Tinsan Pinia Pipare, Tazo Tanerigo, Sakrani Locavio, Abike Bashi. Nasi Migate Zare, Breitamia Alangule, a two way Jesu Tinshi Barishi.